အားလုံးပဲမင်္ဂလာပါခင်ဗျာ Skills for Myanmar English ဘောတင်နာကကြိုဆိုပါရစေအခုကျွန်တော်တို့လေ့လာသွားမယ့်သင်ခန်းစာလေးကတော့ eating habits ဖြစ်ပါတယ်ကျွန်တော်တို့တွေဟာတယောက်နဲ့တယောက်နေ့စဉ်စားသောက်ပုံအလေးထားတွေမတူညီကြပါဘူးတချို့သူတွေကစားကျင်သလိုကျုံသလိုစားတတ်ကြသူတွေရှိသလိုတချို့သူတွေကတော့တက်တက်လို့စားတဲ့သူတွေဘဝလုံးလို့ဝတ်ချဖို့အတွက်အစီအစဉ်နဲ့စားတောက်နေကြတဲ့သူတွေတချို့ကကြတော့ပိန်နေလို့မို့ဝတ်တက်လာအောင်စားနေတဲ့သူတွေတချို့ကတော့ကျန်းမာရေးနဲ့ညွန့်ညွန့်အောင်စားတောက်တဲ့သူတွေစသဖြင့်စားတောက်မှုပုံစံအလေးထားကွဲပြားမှုတွေရှိပါတယ်အခုဒီသင်ခန်းစာလေးမှာကွဲပြားတဲ့စားတောက်မှုအလေးထားအမျိုးမျိုးကိုဖော်ပြပေးနိုင်မယ်အင်္ဂလိပ်စကားလုံးတွေ phrase တွေကိုလေ့လာသွားမှာပဲဖြစ်ပါတယ်ဒီသင်ခန်းစာလေးရဲ့အဆုံးမှာတော့ကျွန်တော်တို့ရဲ့တနေ့တာနေထိုင်စားတောက်မှုပုံစံကိုလွယ်ကူစွာပြောဆိုနိုင်မယ် format ကိုဥပမာနဲ့အတူလေ့လာသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့အခု eating habits အမျိုးမျိုးကိုဖော်ပြပေးနိုင်မယ်အင်္ဂလိပ်စကားလုံးတွေကိုစပြီးလေ့လာကြည့်ကြအောင်ပထမဆုံးကတော့ဒါ go on a diet go on a diet ဆိုတာကတော့ဝတ်ချတဲ့သူတွေစားတောက်တဲ့စားတောက်မှုပုံစံတစ်မျိုးဖြစ်ပါတယ်သူတို့စားတောက်တာကတော့ဒီ carbohydrate တွေအဆီဓာတ်တွေနည်းတဲ့အစားအသောက်တွေကိုရွေးချယ်ပြီးတော့သူတို့စားတောက်ကြပါတယ် eating less food or only particular kinds of food in order to lose weight နောက်တစ်မျိုးပုံစံကတော့ eat the rainbow eat the rainbow ဆိုတာကတော့ eating a large variety of colors အသီးနှံနေပစ္စည်းတွေကာလာမျိုးစုံကိုစုံအောင်စားတောက်တဲ့ပုံစံတစ်မျိုးဖြစ်ပါတယ်ဥပမာအဖြစ်အနီရောင်စားတောက်တွေဆိုလို့ရှိရင် heart ဒီ blood ပေါ့နော်နှလုံးတွေသွေးအားတွေကို improve good ကိုတိုးတက်စေတယ်ပေါ့နော်လိမ္မော်အောင်တွေဆိုလို့ရှိရင်ဒီကင်ဆာတွေကိုကာကွယ်ပေးတယ်အဝါရောင်တွေဆိုလို့ရှိရင်လည်းပဲဒီနှလုံးအားတွေကောင်းစေတယ်ပြီးလို့ရှိရင်မြင်းအာရုံကိုတိုးတက်စေတယ်ကောင်းစေတယ်နောက်တစ်ခုဒီကိုယ်ခန္ဓာ immune system ပေါ့ကိုယ့်ရဲ့ခုခံအားတွေကိုကောင်းပါသေးတယ်နောက်တစ်ခုအစိမ်းရောင်တွေလည်းလားတူပဲ immune system ကိုတိုးတက်စေတယ်နောက်အပြာရောင်စားသောက်တွေကတော့တန်တက်တွေဖြစ်ပါတယ်တန်တက်တွေကျွဲဝသေးတယ်ပေါ့နော်နောက်အဖြူရောင်စားသောက်တွေကတော့ဒီဖြစ်နေတဲ့ဒီကင်ဆာဆဲတွေကိုပေါ့နော်သူတို့ဒီရှော့ချပေးတယ်ပေါ့အဲ့တော့ It's the rainbow ဒီအစီအစဉ်နဲ့စားတောက်တဲ့သူတွေကတော့ကျန်းမာရေးအတွက်လောလောကောင်းတဲ့စားတောက်မှုပုံစံတစ်မျိုးဖြစ်ပါတယ်နောက်ပုံစံတစ်မျိုးကတော့ vegetarian ဆိုတာတော့သူတို့ကအသားကိုမစားဘူးအသီးရွက်တွေပဲစားတဲ့ပုံစံဖြစ်ပါတယ်တက်လွတ်သမားတွေဖြစ်ပါတယ် A person who does not eat meat or fish and sometimes other animal products especially for moral religious or health reasons ချို့လူတွေကကျတော့သိဆန်တွေကိုငှက်ညာတဲ့အတွက်ကြောင့်မလို့ပေါ့နော်သိဆန်ရဲ့အသားတွေကိုမစားသုံးဘူးအသီးရွက်တွေပဲစားတယ်ချို့ကြောင့်လည်းဘာသာရေးအတွက်ကြောင့်မလို့ချို့ကြောင့်လည်းကျန်းမာရေးကြောင့်ပေါ့နော်ဆိုပြီးတော့ဒီအသီးရွက်တွေကိုပဲစားတော့ကြတယ်သူတို့တက်လို့စားတဲ့သူတွေဖြစ်ပါတယ်နောက်တစ်မျိုးကတော့ vegans ဆိုတာကတော့သူတို့ကလည်းပဲတက်လို့ပုံစံပါပဲ don't eat meat အသားမစားပါဘူးဒါပေမဲ့သူတို့ပို့တာကတော့ဒီ vegetarian နဲ့ကွဲပြားတာကတော့ vegans သမားတွေကသူတို့ရှောင်တဲ့စားသောက်ကဒီ dairy products ဆိုတဲ့ဒီနှုတ်ထွက်အစားအသောက်တွေကိုပါသူကရှောင်ပြီးတော့စားတော့ပါတယ်အဲ့တော့ဒီ vegans တွေကပို့ပြီးတော့ stress ဖြစ်တယ်ပေါ့နော်ပို့ပြီးတင်းကျပ်ကိုစားသောက်မှုပုံစံကိုလိုက်နာတဲ့သဘောရှိပါတယ် A person who does not eat any food derived from animals and who typically does not use other animal products. For example, I'm a strict vegan. Now the new one, eat in moderation. Eat in moderation ဆိုတာကတော့စားတောက်တဲ့ပမာဏကိုပေါ့နော်သူကအများကြီးမစားတာအစားတောက်တဲ့အမျိုးအစားတွေကိုအများကြီးစားတာလို့ပြောလို့ခြင်းမဟုတ်ဘူးသူပမာဏကိုပြောချင်တာပါသူက not eat or drink too much or more than is reasonable ထိုက်သင့်လျာထက်ပိုပြီးတော့သူမစားဘူး
ဥပမာဖြင့် any foods if eaten in moderation can contribute to a healthy diet စားတော့ကိုပဲမဆိုပေါ့နော်ချင်းချင်းနဲ့မယုံမလွန်အဲ့လိုစားတော့တာဟာကျန်းမာရေးအတွက်ထောက်ကူပြုတယ်ပေါ့နော်ကျန်းမာရေးအတွက်ထောက်ကူပြုတဲ့စားတော့မှုပုံစံဖြစ်တယ်ပေါ့နောက်တစ်ခုကတော့ eat a balanced diet သူက balanced diet ကကြတော့သူစားတဲ့ပုံစံကအစားတော့အားလုံးကိုသူကချိန်ညှိပြီးတော့စားတော့တာပေါ့ပမာဏအားလုံးကိုပမာဏဆိုတာထက်ကိုသူအမျိုးအစားအားလုံးကိုစုံအောင်စားတယ်လို့ဆိုလိုခြင်းဖြစ်ပါတယ် A balanced diet contains foods from the following groups fruits vegetables dairy grains and protein အဲ့တော့အသီးတွေပါမယ်အသီးနှံတွေပါမယ်နို့တဲ့ပစ္စည်းတွေပါမယ်နောက်ကပဲသီးနှံတွေဖြစ်တဲ့ဂျုံတို့စပါးတို့လည်းစားတယ်နောက် protein တက်ဒီအသားဓာတ်တွေလည်းငါးတွေလည်းစားတယ်ပေါ့နော်ဥပမာဖြင့် I don't eat too much junk food I try to eat a balanced diet so I'm healthy အဲ့တော့သူကသေးစားတွေနော် junk food တွေကိုအများကြီးမစားဘူးဒီအစားအမှုတဲ့မျိုးစားတွေအားလုံးကိုချိန်ညှိပြီးတော့အားလုံးကိုစုံအောင်စားရတယ်အဲကြောင့်သူကျန်းမာတယ်ပေါ့နော်နောက်ထပ်စားမှုပုံစံတစ်မျိုးကတော့ eat like a horse eat like a horse ဆိုတာတော့ဒါအစားအသောက်တွေပေါ့အများကြီးစားတာလို့ပြောချင်ပါတယ်သူက To eat like a horse means to eat a large amount of food or to have a very large appetite ဒါစားခြင်းနဲ့စိတ်တွေများတယ်စားတော့ပမာဏအများကြီးတွေစားတာကိုဆိုလိုခြင်းဖြစ်ပါတယ်ဥပမာဖြင့် If Ben is coming to visit you better buy extra food he eats like a horse Ben မင်းစီကိုလာလို့ရှိရင်အစားတော့တွေပိုဝယ်တာကောင်းမယ်သူကအစားတော့တွေကိုမြင်းကောင်လိုပဲအများကြီးစားတယ်ပေါ့နော်မြင်းလိုပဲစားတယ်ပေါ့နောက်ပုံစံတစ်မျိုးကတော့ eat like a bird သူကခုနပြောခဲ့တဲ့ eat like a horse နဲ့သူကဆန်းကျင်ဘက်လေးဖြစ်ပါတယ်သူကတော့ eat like a bird ဆိုတာတော့ eating very little နည်းနည်းလေးပဲစားတယ်ပေါ့နော်ဥပမာအဖြစ် No wonder Jenny is so thin she is like a bird Jenny ပိန်တာကအဝါစရာတော့မဟုတ်ဘူးသူကနည်းနည်းလေးပဲစားတယ်ပေါ့နော်နောက်စားသမှုပုံစံတစ်မျိုးလေးကတော့ tuck into something tuck ဆိုတာကတော့ဒါထိုးသွင်းတဲ့သဘောသွင်းတဲ့သဘောဖြစ်ပါတယ် tuck into something ဆိုတဲ့အဓိပ္ပာယ်ကတော့ဒါ eating quickly သူကလျင်မြန်စားတာပေါ့နော် If someone tucks into a meal or tucks in they start eating enthusiastically or hungrily တခုကိုအားရပါရနဲ့မြန်ဆန်စားတော့တဲ့ပုံစံဖြစ်ပါတယ်ဗိုက်စာလုံးပေါ့နော်ဥပမာဖြင့် She tucked into a sweet chili chicken burger at McDonald's အမေရိကန်မှာဒီအချိုရသာရောအဆက်ရသာရောပါတဲ့ဒီစက်သားဘာဂါတစ်ခုကိုသူစားမှအမြန်စားသုံးခဲ့တယ်ပေါ့နော် eating quickly နောက်စားသမှုပုံစံတစ်မျိုးကတော့ binge eating binge eating ကတော့သူကအများကြီးစားတာစီးမဲ့ကမ်းမဲ့စားတာဗယံမရာစားတဲ့ပုံစံမျိုးဖြစ်ပါတယ်သူကအချိန်တိုတိုတည်းမှာအများကြီးပမာဏများစွာစားသုံးမှုပုံစံတစ်မျိုးဖြစ်ပါတယ်ခုနက tuck into something ကမြန်စားတဲ့ပုံစံလေးပဲရှိပါတယ် binge eating ကြတော့အများကြီးကိုမြန်စားတဲ့ပုံစံဖြစ်ပါတယ်ဥပမာဖြင့် if I continue to binge on junk food I will become obese အဲ့တော့ငါဒီလိုပဲပေါ့နော်ဒီသေစာတွေကိုအများကြီးပဲဆက်စားနေမယ်ဆိုလို့ရှိရင်အဝလွန်လာလိမ့်မယ်ပေါ့နော် obese ဖြစ်လာတယ်နောက်ထပ်ဆက်သားမှုပုံစံလေးကတော့ဒါ grab a bite to eat
grab the bite to eat ဆိုတာကတော့သေစာကိုစားသောက်မှုပုံစံလေးဖြစ်ပါတယ်သေစာလေးတွေပေါ့ဥပမာဖြင့်အလောက်ကပြန်လာလို့ရှိရင်စားသောက်တဲ့ပုံစံလေးပေါ့ဒီသူက have a quick snack လက်ကူလျင်များနဲ့ညံစံတဲ့ဒီသေစာလေးကိုဝတ်စားခြင်းပဲဖြစ်ပါတယ်အလုံနာတဲ့ချိန်လိုဟာမျိုးတွေအလုံသိမ်းတဲ့ချိန်လိုဟာမျိုးတွေတကယ်ချင်းနေနဲ့ဒါလက်ဖိတ်ဆိုင်ထိုင်ပြီးတော့စားသောက်တဲ့ပုံစံမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေကို graphic bite to eat ဆိုပြီးသုံးပါတယ်နောက်ထပ်ပုံစံလေးတစ်မျိုးကတော့ work up an appetite work up an appetite ဆိုတာကတော့စားကျင်လာတဲ့စိတ်ဖြစ်ပေါ်လာတဲ့အထိတစ်ခုခုလုပ်တာကိုဆိုလိုခြင်းဖြစ်ပါတယ် work until you are very hungry ဘိုက်စားလာတဲ့အထိလုပ်တဲ့ပုံစံမျိုးတွေဘိုက်စားလာတဲ့အထိတစ်ခုခုကိုလုပ်နေတဲ့ပုံစံမျိုးတွေပေါ့နော် Every morning I go for a walk to work up an appetite for breakfast နည်းနည်းစားအတွက်ပေါ့နော်စားခြင်းနဲ့စိတ်ဖြစ်ပေါ်လာတဲ့အထိအရင်စားခြင်းဘိုက်စားလာတဲ့အထိမနက်တိုင်းငါလက်လျှောက်တယ်ပေါ့နော်နောက်တစ်ခုကတော့ have a sweet tooth have a sweet tooth ဆိုတာကတော့ချိုတဲ့သွားတွေရှိတယ်လို့ဒါပြောချင်တာဆိုတာတဲ့ပေါ့နော်ချိုတဲ့ရလာကိုကြိုက်တယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့Someone who has a sweet tooth craves sweet tasting food all the time, such as sweets, chocolates, and desserts. ဒါချောကလက်လိုဟာမျိုးတွေအချိုပွဲတွေချိုချင်းတွေဒါတွေအားလုံးကိုသူကတစ်ချိန်လုံးစားတော့တဲ့ပုံစံမျိုးဖြစ်ပါတယ် She has a sweet tooth. She can resist chocolate cake. သူကအချိုရတာကိုကြိုက်တယ်သူမပေါ့နော်အချိုရတာကိုကြိုက်တယ်ချောကလက်ကိတ်ကိုမြင်တဲ့အချိန်မှာသူဟမ်ဆောင်နိုင်ဘူးပေါ့နော် wine and dine ဆိုတာတော့သူက wine ဆိုတာတော့ဒါ wine အချိုရဲ့ပုံစံမျိုးဖြစ်တယ် dine ဆိုတာတော့ဒါညစာစားတော့တဲ့ပုံစံထိုင်ပြီးစားတော့တဲ့ပုံစံကိုပြောလို့ဖြစ်ပါတယ် wine and dine ဆိုတာကတော့ဒါစားတော့ဆိုင်မှာတဆိုင်မှာတယောက်ယောက်နဲ့အတူတူပေါ့နော်ထိုင်ပြီးတော့ ACC စားတော့မှုပုံစံလေးကိုပြောဆိုလို့ဖြစ်ပါတယ် To entertain someone at a restaurant with good food, wine, etc. ပေါ့နော်ဥပမာဖြင့် I usually want to dine with my girlfriend at the weekends ရုံးပရက်တွေမှာဆိုလို့ရှိရင်ကျွန်တော်ရဲ့ကောင်မလေးနဲ့ACC ပေါ့နော်ဒီစားတော့ဆိုင်မှာစားတော့တယ်ပေါ့စားတော့လို့ရှိတယ်နောက်တစ်မျိုးကတော့ fussy eater picky eater နှစ်မျိုးလုံးအတူတူပဲဖြစ်ပါတယ်သူတို့တွေကအစားတော့ကြီးများကြတယ်တစ်ခုဆိုတစ်ခုပဲကြိုက်တဲ့ပုံစံမျိုးစားတော့တဲ့ပုံစံတစ်မျိုးဖြစ်ပါတယ် like only certain food ဥပမာဖြင့် she won't eat anything other than pasta she is such a fussy eater သူက pasta လွဲလို့ဒီခေါက်ဆွဲပေါ့နော်ဒီခေါက်ဆွဲလွဲလို့နည်းနည်းဟာဆိုလို့ရှိရင်သူကမစားခြင်းဘူးပေါ့နော်သူကစားတော့ကြီးများတယ်ပေါ့နော်အများဖြင့်တော့ဒီ fussy eater picky eater ဆိုတာဒီကလေးပေါ့နော်ကလေးတွေကိုဒီညွှန်ပြီးပြောဆိုလို့ရှိကြဘူးလေကြီးများတဲ့ကလေးလေးတွေကိုဒါပေမဲ့တစ်ခါတလေလူကြီးတွေကိုသုံးတာလည်းတွေ့ရပါတယ်ဆက်လက်ပြီးတော့ how to talk about your eating habit ကျွန်တော်တို့ရဲ့စားသောက်မှုပုံစံကိုဘယ်လိုပြောပြမလဲပေါ့နော်ဥပမာတခြားတစ်ယောက်ကကိုယ့်ရဲ့စားသောက်မှုပုံစံကိုမေးခဲ့တာပဲဖြစ်ဖြစ်ဒီကျောင်းသူကျောင်းသားတွေနဲ့ကိုယ့်ရဲ့စားသောက်မှုပုံစံကိုစာမွေးမှာ English speaking မှာပြန်လည်ဖြည့်ကြားတာပဲဖြစ်ဖြစ်ပေါ့နော်ဒီ format လေးကိုဒီလွယ်ကူတဲ့ format လေးကိုအလွယ်တကူသုံးချနိုင်ပါတယ်ဒါပထမဆုံး introduction အနေနဲ့ကိုကဘယ်လိုစားသောက်မှုပုံစံကိုဖြစ်တယ်ဆိုတာကိုပြောဖော်ပြမှာဖြစ်ပါတယ်ဥပမာဖြင့်ကိုက vegetarian လား vegan လားစသဖြင့်သက်လို့သမားလားဆိုတာကိုဒါနမူနာအဖြစ်ဖော်ပြပေးလိုက်ပါနောက်ကကိုကနည်းနည်းစမ်းမပါလေးစားတယ်နေ့စမ်းမပါလေးစားတယ်နောက်သေးသားတွေဖြစ်နေပါစားတော့လို့ရှိတယ်နောက်ညစမ်းမှာဘလို့အသားတွေသေးစားတယ်စသဖြင့်ပေါ့နော်နောက်ကိုယ့်ရဲ့အကြိုက်ဆုံးစားတော့ကပါပေါ့နော်အဲ့တော့
ပထမဆုံးအနေနဲ့ကိုယ့်ရဲ့စားသောက်နေကြအစားအစာတွေရဲ့အမည်ကိုကိုယ်တိုင် list လုပ်ထားမှာပေါ့နော်နောက်ဒီဖော်ပြထားတဲ့ဒီ buff တွေကိုလိုအပ်သလိုအသုံးပြုရမှာဖြစ်ပါတယ် eat drink have cook buy prepare try နောက်ဒီ adjective လေးတွေကလည်းပဲကိုစားသောက်နေကြအစားအသောက်တွေရဲ့ရှေ့မှာဒါထည့်သုံးနိုင်ပါတယ် healthy light heavy easy difficult quick fast နောက်ဒီ adverb တွေပေါ့နော်ကျွန်တော်တို့စားသုံးတဲ့အစားအသောက်တွေဟာတခါတရံမှစားသောက်တဲ့အစားအသောက်တွေရှိတယ်အများကြီးစားသောက်တဲ့အစားအသောက်တွေရှိတယ်ဘယ်တော့မှမစားဘဲနဲ့ရှောင်ထားတဲ့အစားအသောက်တွေရှိတယ်နောက်တခါတရံမှစားတဲ့အစားအသောက်တွေရှိတယ်အဲကြောင့်မို့ဒီ adverb တွေကလည်းပဲအသုံးတည့်တဲ့ adverb တွေဖြစ်ပါတယ်နောက် connectors connectors တွေကတော့ကိုစားတဲ့အစားအသောက်တွေကိုဘာကြောင့်စားတယ်ဒါပြင်ရှင်းပြတာပဲဖြစ်ဖြစ်နော်နောက်တစ်ခုနဲ့တစ်ခုတွဲစားတာပဲဖြစ်ဖြစ်ဟိုမှာဖြစ်သုံးမဟုတ်ပေါ့နော်သုံးမဟုတ်ဆိုတာကဒီ coffee သုံးမဟုတ်လက်ဖက်ရည်တစ်ခုခုကိုရွေးချယ်မှာစားတာပဲဖြစ်ဖြစ်ဒါပြင်ဒီ connectors လေးတွေကိုတွဲပြီးတော့ကျွန်တော်တို့ကရှင်းပြနိုင်ပါတယ်ကျွန်တော်နမူနာလေးလေ့လာကြည့်လိုက်အောင် I am not a fussy eater. I eat almost all kinds of foods and try to follow a healthy diet. In the morning, I usually have a cup of coffee or tea and a slice of bread with butter and jam. At lunch, and sometimes have meat with rice and salad. I try to eat the rainbow. I love vegetables. In the afternoon, I always try to have a snack. I usually eat a toast and a fruit. In the evening, I usually have fish or meat with rice. I also like junk foods, so sometimes I have some cookies or some pizza. I often drink a cup of milk or yogurt. My favorite food is burgers, but I only have those once a week because that fast food isn't the best for health. ဒါလေးကတော့နမူနာဖော်ပြထားတဲ့ကိုယ့်ရဲ့နေတဲ့စားသောက်မှုပုံစံကိုဖော်ပြထားတဲ့ဒီ format ဝင်အောင်ဖော်ပြထားတဲ့နမူနာလေးပဲဖြစ်ပါတယ်။ဟုတ်ကဲ့မေးစရာလေးရှိရင်လည်းဖြစ်ဖြစ်မှတ်ချက်ပေးလို့ရဖြစ်ဖြစ် comment box မှာရေးခဲ့နိုင်ပါတယ်။နောက်သင်ခန်းစာကတော့ကျွန်တော်တို့ဒီ cooking လို့ခေါ်တဲ့ကျွန်တော်တို့ချက်ပြုတ်တဲ့အကြောင်းအရာလေးကိုပြောဆိုတဲ့အင်္ဂလိပ်စကားပြောတွေကိုလေ့လာသွားမှာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။